ပြည်မျိုးကရေဘေးကယ်ဆယ်ရေးစခန်းတွေမှာကယ်ဆယ်ရေးပစ္စည်းလှူဒန်းသူနည်းပါးနေတာကြောင့်ပြန်လည်ထူထောင်ရေးလုပ်တဲ့အခါမှာအခက်အခဲတွေကြုံတွေ့နိုင်တာကိုဒေသခံတွေကစိုးရိမ်နေကြတာပါဒီအကြောင်းကိုတွားရောက်သတင်းယူနေတဲ့ကျွန်တော်တို့ဒီပူပီသတင်းတောက်ကိုဟင်းကိုကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ဗျာကိုဟင်းကိုရဲ့ပြည်မျိုးမှာပေါ့နော်ကယ်ဆယ်ရေးစခန်းတွေအတွက်သူတို့တွေရဲ့အခြေအနေတွေအရင်ဆုံးပြောပြပေးပါဦးခင်ဗျာဟုတ်ကဲ့ပါဗျအဲပြည်မျိုးမှာဆိုလို့ရှင်တော့ဒီကြံခဲ့တဲ့ဒီလူလန်လာ30ရင်းနေတဲ့ကယနေ့အချိန်ဒီမှာပြည်မျိုးမှာကယ်ဆယ်ရေးစခန်းပေါင်း12ခုကိုဖွင့်လှစ်ထားရပါတယ်အဲလက်ရှိမှာဒီနဝင်းရက်ကွက်ထဲမှာလည်းကျွန်တော်ခုရောက်ရှိနေတာကနဝင်းရက်ကွက်ရှစ်ပလင်းမော်ရေဘေးကယ်ဆယ်ရေးစခန်းမှာဖြစ်ပါတယ်ဒီရက်ကွက်မှာတွင်ပဲဒီရေဘေးကယ်ဆယ်ရေးစခန်း5ခုလောက်ဖွင့်ထားရပါတယ်အဲပြီးလို့ရှင်ဒီပြည်သာရရက်ကွက်မှာရေဘေးကယ်ဆယ်ရေးစခန်းတစ်ခုနဲ့ဒီဇလုံရက်ကွက်မှာဇလုံကြည့်ရမှာဆိုလို့ရှင်တော့ရေဘေးကယ်ဆယ်ရေးစခန်းတစ်ခုအပါအဝင်ပေါ်လေးအလုံးပေါင်း12ခုရှိတယ်ဒီမှာအင်ဂျီပေါင်းကဒီ1863ခုရှိတယ်အင်အောင်စုပေါင်းဒါပေမဲ့မိသားစုဒီလူဦးရေပေါင်းက9300ကျော်ရှိလာတယ်လို့သိရတယ်ဒါကဒီ5ဩဂတ်လ9ရက်နေ့မှာရခဲ့တဲ့နောက်ဆုံးစာရင်းတွေအရာသိရတာပါဆိုတော့ဒီဒေတာမှာဒီပြည်မျိုးမှာကဒီစိုးရိမ်ရေးမှတ်ကအလုံးပေါင်းဒီ2900မှာဒီစိုးရိမ်ရေးမှတ်ရှိတယ်ဒါပေမဲ့ဒီမှာ2800ကျော်ပဲရှိသေးတဲ့အချိန်မှာဒီလူတွေကသူတို့နေတိုင်းလို့မရတဲ့ဒီကယ်ဆယ်စခန်းတွေကိုရောက်ရှိလာတာဖြစ်ပါတယ်ဗျဒီနေ့မှာဆိုလို့ရှိရင်တော့သူတို့ရောက်ရှိလာတာဒီ9ရက်နဲ့10ရက်ကြားကိုရောက်ရှိလာပြီလို့သိရပါတယ်ဗျဟုတ်ကဲ့ဗျအဲ့ဒီမှာပေါ့နော်သူတို့တွေအနေနဲ့စားဝတ်နေရေးအခြေအနေတွေနောက်ပြီးကြတော့ကျန်းမာရေးအခြေအနေတွေကရောဘယ်လိုလေးဖြည့်ရှင်းနေရလဲဗျဟုတ်ကဲ့ပါဗျဒီသူတို့ရဲ့စားဝတ်နေရေးအခြေအနေကိုဒီမှာရှိတဲ့ဒီအုပ်ချုပ်ရေးနေလဲစားကိုဗောဒီအကျိုးအုပ်ချုပ်ဒီမြို့နယ်အုပ်ချုပ်ရေးအဖွဲ့ကနေပြီးတော့ဖြည့်ရှင်းပေးနေရတယ်ဒါအနေနဲ့ဒီတိုင်းဒီမြို့နယ်ဒီမြို့မှာရှိတဲ့ဒီကယ်ဆယ်ရေးစခန်း12ခုလုံးစာအတွက်ကိုမြို့နယ်အုပ်ချုပ်ရေးအဖွဲ့ကနေပြီးတော့ဒီဖြည့်ရှင်းပေးနေရတယ်သူတို့ရဲ့ညနေစာကိုတော့ဒီ NGO အဖွဲ့တွေကဖြည့်ရှင်းပေးနေရတယ်အဲ့မှာဆိုလွှတ်တော်ကိုယ်စားလှယ်ပါမယ်မိသက်တွေချက်ချင်းနေတယ်ဒီအခြားပရိုက်တာအဖွဲ့တွေကနေပြီးတော့သူတို့ရဲ့ဒီညနေစာကိုဖြည့်ရှင်းပေးနေရပါတယ်ဗျသူတို့ရဲ့ကျန်းမာရေးအတွက်ကိုတော့ဒီဒေတာဆိုင်ရာအဲကုကံမှုစစ်ဌာနချုပ်ပြည်ကနေပြီးတော့ဒီတက်မတော်ဘက်ကနေပြီးတော့ဒီအဖွဲ့ဆရာစစ်စေးဆရာဝန်တွေကနေပြီးတော့အဖွဲ့ပြီးတော့ဒီစေကတစ်ခုလာပြီးတော့ဒီမှာစောင့်ပေးနေရရှိတယ်။နောက်ပြီးလို့ရှိရင်ဒီမြို့နယ်ကျန်းမာရေးဦးစီးဌာနကနေပြီးတော့စေကတစ်ခုလာပြီးတော့ဖွင့်ပြီးတော့စေကူတာမှုတွေလိုအပ်တဲ့ကောက်ွယ်အကျိုးတင်ကောက်ွယ်မှုတွေလုပ်ပေးနေရရှိတယ်။ပြီးတော့တိုင်းရင်းစေကူဌာနကနေပြီးတော့လည်းတို့တွေအတွက်လိုအပ်တဲ့ဒီစေကန်းတွေကိုမနေ့တစ်ခါညနေခါဒီစေကန်းဒီကယ်ဆယ်ရေးစခန်းတွေကိုလိုက်ပြီးတော့ဒီစေကူတာပေးနေတာလည်းရှိနေပါတယ်ဗျ။ဟုတ်ကဲ့ဗျအဲ့ဒီဒေတာတွေမှာမနှစ်ကလည်းရေကြီးတာတွေဖြစ်ခဲ့တယ်ဆိုတော့လေမနှစ်ကနဲ့ဒီနှစ်နဲ့ရှင်မယ်ဆိုရင်ဘာတွေကွာချသွားတာတွေရှိလဲဗျအဲဟုတ်ကဲ့ပါဗျဒီဒေတာကတော့မနှစ်ကလည်းရေကြီးတယ်ဒီနှစ်ရေကဒီနှစ်နှစ်ဆက်တိုက်ကြီးသွားတဲ့ရေတက်လာတဲ့အခြေအနေမှာရှိတယ်ဒါပေမဲ့ဒီနှစ်ကရေနှစ်ထပ်ဆိုပြီးဟိုပို့ပြီးတော့ဆိုးရွားတဲ့အခြေအနေရှိတယ်လို့သိရပါတယ်ဒီနှစ်ကပို့ထူးကြတဲ့ဒီနှစ်ကပို့ထူးကြတဲ့အခြေအနေကတော့ရေနှစ်ကဟိုကဲဒီမှာလာရောက်ကူညီလှူဒန်းပေးတဲ့သူတွေအများကြီးရှိတယ်ဒီနေ့မှာတော့လာရောက်ကူညီလှူဒန်းပေးတဲ့သူကမရှိဘူးသူတို့မှာအခုဆိုလို့သူတို့နေရထိုင်ရတဲ့အနေအထားကဒီစားလောက်ရုံတောက်လောက်ရုံပဲရှိတယ်ဒါတော့မှပဲသူတို့မှာမနက်အစာပြေစာမစားရတဲ့အခြေအနေတွေမှာရှိတယ်နေ့လယ်စာနဲ့ညစာပဲစားရတဲ့အနေအထားရှိတယ်တစ်ခါတလေအလှူရှင်တွေလာမှသာသူတို့အပိုရှန်လေးတွေတခြားပစ္စည်းလေးတွေရတာအထူးကတူမှာစားဝတ်နေရေးအတွက်ပဲအဆင်ပြေတယ်ဒါပေမဲ့သူတို့စိုးရိမ်နေကြတာကဒီမှာဒီစကားကဲတဲ့စကားနဲ့မှနေထိုင်တဲ့အချိန်မဟုတ်ဘဲနဲ့သူတို့အိမ်ကိုပြန်သွားတဲ့အချိန်မှာသူတို့ဘလို့ဟိုရင်ဆိုင်ဖြည့်ရှင်းရမလဲဆိုတဲ့အခြေအနေတွေကိုပါဗျလက်ရှိကျွန်တော်တို့ရောက်တဲ့အခါမေးမြန်းကြည့်တဲ့အခါမှာတော့ဒီမှာရှိတဲ့သူတွေအကုန်လုံးရဲ့စိုးရိမ်ပုံမှန်ကအာသူတို့အိမ်ကိုဘလို့ပုံစံနဲ့ပြန်ရမှာလဲအိမ်ပြန်တဲ့အခါမှာသူတို့စားဝတ်နေရေးကိုဘလို့ဖြည့်ရှင်းရမှာလဲသူတို့အိမ်တွေကိုတန်ရှင်းဘလို့ပြန်လုပ်ရမှာလဲဆိုတဲ့ဒီသူတို့ရဲ့စိုးရိမ်ပုံပန်မှုတွေကဒါတွေပဲဖြစ်နေပါတယ်ဆိုတော့လက်ရှိအခြေအနေမှာနေ့ကတော့သူတို့အိမ်ပြန်တဲ့အခါမှာသူတို့တဲ့ဒီရိတ်ခပစ္စည်းတွေစားဝတ်နေရေးကမပူမပင်နဲ့အလူရှင်တွေလာလှူထားတဲ့ပစ္စည်းတွေနဲ့အိမ်ပြန်တဲ့အချိန်မှာဒီသူတို့အိမ်ပြန်လဲဒီဆောက်ရေးအတွက်ကိုပဲသူတို့စိုးရိမ်ပုံပန်ခဲ့ရတယ်ဒီနေ့အခြေအနေမှာတော့စားဝတ်နေရေးသူတို့ရဲ့အသက်ရှင်ရည်ရည်အတွက်ပူပန်နေရတယ်သူတို့ရဲ့နေထိုင်ရေးအတွက်ပူပန်နေရတာရှိတဲ့အတွက်ကိုဒီနေ့အခြေအနေကတော့ပိုပြီးဆိုးရွားတဲ့အခြေအနေတွေလို့သူတို့ကပြောနေပါတယ်ဗျဟုတ်ကဲ့ပါကိုဟင်းကိုရေအခုလိုမျိုးပြည့်ပြည့်စုံစုံဖြည့်ကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဒါတော့ပြည်မျိုးကရေဘေးကယ်ဆယ်ရေးစခန်းတွေမှာကယ်ဆယ်ရေးပစ္စည်းလှူဒန်းသူနေပါနေတာနဲ့ပတ်သက်ပြီးပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်တဲ့အခါမှာအခက်အခဲတွေကြုံတွေ့လာနိုင်တာနဲ့ပတ်သက်လို့သတင်းတော့ကိုဟင်းကိုကိုတိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ